မင်္ဂလာပါခင်ဗျာမင်္ဂလာပါရှင် VOA TV magazine စီစဉ်ကကြိုဆိုပါတယ် VOA TV သတင်းတွေကိုနေ့စဉ်မြန်မာစံတော်ချိန်မနက်9:00ကနေ9:30တိချိန်ညနေ9:00ကနေ9:30တိချိန်တရက်ကို2ချိန်ထုတ်လွှင့်ပေးနေပါတယ်ဒီစီစဉ်ကိုညပိုင်းမှာလည်းပြန်လည်ထုတ်လွှင့်ပေးနေပါတယ်ဟုတ်ကဲ့ပါအခုဖေဖော်ဝါရီလနောက်ဆုံးပတ်အစီအစဉ်မှာဗာဒမီတွေထူရဲစွာအရင်ဆုံးပြောကြအောင်မှာကိုအောင်လွင်ကြီးဟုတ်ကဲ့ပါခင်ဗျာတရုတ်နိုင်ငံဟာမြန်မာနိုင်ငံအတွက်လိုအပ်တဲ့အချိန်မှာမိတ်ဆွေကောင်
ပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဝှေ့ရှင်မင်းကပြောလိုက်ပါတယ်မြန်မာနိုင်ငံမှာယင်းနှိမ့်ညွန့်နှံမှုတွေနဲ့အတူဖွံ့ဖြိုးတိုးတက်ရေးအတွက်မြန်မာနိုင်ငံသားတွေအနေနဲ့နိုင်ငံတကာကိုအမိခိုးနည်းနည်းနဲ့ကိုယ်တိုင်ဦးဆောင်လို့ကြားဖို့လိုအပ်တဲ့အကြောင်းဖွံ့ဖြိုးရေးနဲ့ကျွမ်းမာရေးဆိုင်ရာကြွမ်းကျင်သူဒေါက်တာမြတ်ထူးရာဇဂါဆိုပါတယ်ခုတော့မြန်မာနိုင်ငံကတင်းနေကိုကြ
ပြောနေငယ်ကိုတွားရောက်တဲ့ခီးစဉ်ဟာနှစ်နိုင်ငံကြားရှင်းဆွဲချစ်ချစ်ရင်းနှီးမှုကိုတွန်းမြင့်မှုတွားရောက်မှာဖြစ်တဲ့အကြောင်းပြည်သူလွတ်တော်ဥက္ကဋ္ဌသူရဦးရွှေမင်းကပြောလိုက်ပါတယ်သူရဦးရွှေမင်းဟာဖေဖော်ဝါရီလ22ရက်နေ့ကစလို့9ရက်ကြာချစ်ချစ်ခီးစဉ်ဖြစ်နေတရုတ်နိုင်ငံကိုရောက်နေပါတယ်တရုတ်နိုင်ငံမြန်မာနိုင်ငံရဲ့အိမ်နီးချင်းကမိတ်ဆွေစစ်နိုင်ငံဖြစ်ပါတ
ပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဦးရွှေမင်းနဲ့လွတ်တော်ကိုယ်စားလှယ်ဖွဲ့များပုံမူတွေ့မြင်စီရွေးအတွက်ရွေးရတယ်အခြေခံမူဝါဒပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဦးရွှေမင်းနဲ့လွတ်တော်ကိုယ်စားလှယ်ဖွဲ့ဟာတရုတ်မြို့သားပြည်သူ့ကွန်ဂရက်အမြဲတမ်းကော်မတီဥက္ကဋ္ဌဦးပန်းကောင်းရဲ့ဖိတ်ကြားချက်နဲ့တရုတ်နိုင်ငံကိုတွားရောက်တာဖြစ်ပါတယ်တရုတ်နိုင်ငံအနေနဲ့မကြာခင်က
ဒီနိုင်ငံတွေဖြစ်ကြတဲ့အကြောင်းပြောဆိုခဲ့ပါတယ်သူရဦးရွှေမန်းဟာအာဏာရပါတီဖြစ်တဲ့ပြည်သူ့ချက်ခံရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ဒုက္ခတာလည်းဖြစ်ပါတယ်ပြည်ပြောင်းလဲလူလားသူတူလို့အများကတွက်ဆခံထားသူလည်းဖြစ်ပါတယ်ခင်ဗျာ မြန်မာနိုင်ငံအနေနဲ့လာမယ့်2014အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုဆောင်ရွက်နိုင်စွမ်းရှိမယ်လို့အပြုသဘောမြင်တဲ့အကြောင်းအာဆီယံတွင်းမှုချုပ်ဆူရင်ဖြစ်စွမ်းကပြောဆိုလိုက်ပါတယ်။ကြာတာပြည်နေ့ကရန်ကုန်မြို့ကနိုင်ငံသားတရင်းတောင်များအသင်းတိုင်းမှာတရင်းတောင်တွင်တွေ့ဆုံပြီးမြန်မာအနေနဲ့အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ယူရမယ်အခြေအနေနဲ့ပတ်သက်လို့ပြောဆိုသွားတာပါ။ လုံဆောင်စရာတွေတန်နေသေးပေမဲ့လည်းအာဆီယံအစည်းအဝေးတွေမြန်မာပြည်မှာလုပ်တဲ့အခါလိုအပ်တဲ့အခြေအနေတွေကိုမြန်မာအစိုးရပြင်ဆင်ဆောင်ရွက်ထားတဲ့ပုံမှာကျေနပ်အားရမိကြောင်းလည်းပြောဆိုသွားပါတယ်။ဒီနှစ်ပိုင်းအတွင်းအာဆီယံထိပ်သီးအစည်းအဝေးတွေရဲ့ပြင်ဆင်မှုကိုလည်းမြန်မာဘက်ကတာဝန်ရှိသူတွေသွားရောက်လေ့လာသွားဖို့ရှိတယ်လို့လည်းဆိုပါတယ်။ဒီထဲမှာတော့အာဆီယံအစည်းအဝေးသတင်းတွေကိုသတင်း
Surin Pitsuwan ha nyama aso ya bai tawin shi tu ri a pye nyama democracy kaung saung Aung San Suu Kyi ko le twet song ngai ba de da a pye aso ya ma hout de lu mu kun yi a phwe ri ko le twet song pi lu mu a phwe si ri ye a khan khan na ko ASEAN a ni ne a pye twa me lu le kadi pe byo so ke ba de shin American ပြည်ထောင်စုအနေနဲ့မြန်မာနိုင်ငံပေါ်ကန့်သတ်ပိတ်ဆို့မှုတချို့စတင်ရှင်းပေါ်ပေးလိုက်ပြီးတဲ့နောက်မြန်မာနိုင်ငံဖွံ့ဖြိုးရေးအတွက်လူမှုရေးလုပ်ငန်းတွေ၊ကူညီပံ့ပိုးရေးလုပ်ငန်းတွေကိုအနောက်နိုင်ငံအကူအညီနဲ့ပိုပြီးချေချေပြန့်ပြန့်လုပ်ကိုင်လာနိုင်အောင်မယ်လို့မျှော်လင့်ချက်တွေလည်းထွက်ပေါ်လာပါတယ်။လက်ရှိအဖြစ်နိုင်ငံတကာအကူအညီတွေပေးနိုင်မှုအစာပြိုးနေတဲ့အချိန်မှာမြန်မာဆွေရဘက်ကနိုင်ငံရေးပြုရင်ပြောင်းလဲမှုတွေကိုအလေးနက်ထားလုပ်လာမယ်ဆိုရင်နိုင်ငံတကာပံ့ပိုးမှုတွေဝင်ရောက်လာနိုင်မယ်လို့လည်းလူမှုကူညီလှုပ်ဆောင်နေသူတွေကပြောကြပါတယ်။အများသောအပြင်ပေါ်လိုက်တာအခုဝေးကြီးနဲ့ဆိုင်တဲ့နိုင်ငံတကာအဖွဲ့အစည်းတွေဒီမှာလာပြီးတော့ဖိလန့်စူးစမ်းမှုတွေပြုလုပ်လို့ရတယ်။အဲ့တော့ဒီပညာပိုင်းဆိုင်ရာတွေမြန်မာပြည်ကိုကူညီလို့ရပြီဆိုတော့အဲ့ဒါမျိုးတွေကတော့ဘယ်လိုကဏ္ဍတွေမှာလုပ်ရင်ကောင်းမလဲ။ပြီးတော့ဗမာပြည်မှာအခုအများပြောနေတာပေါ့လေ။အစိုးရဘက်ကလည်းပြောတယ်။နော်ဒေါ်စုစုဘက်ကလည်းပြောတယ်။ပညာရေး၊ကျန်းမာရေး၊နော်အလုပ်ကိညာရှိရေးဒီလိုကိစ္စတွေမှာဘယ်လိုကိစ္စတွေကိုစပြီးတော့ပြီးလာရင်ကောင်းမလဲ။ဘယ်လိုလာရင်ကောင်းမလဲ။လူစားမိလာတော့ရှိပါတယ်ဆိုတော့တိတ်မကြခင်မှာလေအဲ့ဒီနိုင်ငံကဒီအဖွဲ့အစည်းတွေကနေပြီးတော့လူတွေဒါမဲ့သဘောရှိတယ်အဲ့ကြလို့ရှိရင်တော့လက်တွေ့နည်းနည်းဖြစ်လာမှာပေါ့နော်
နိုင်ငံကနေနဲ့မြန်မာနိုင်ငံရဲ့ပြည်ရင်ပြောင်းလဲမှုတွေကိုစောင့်ကြည့်နေပြီးအခုညီတွေပေးတဲ့မတင်အချိန်နဲ့အရေးယူပိတ်ဆို့မှုတွေကိုဘယ်တိုင်းတာတွေရုပ်သိမ်းမသိဆိုတာတွေကိုစမ်းစစ်နေခြင်းလည်းဖြစ်ပါတယ်နိုင်ငံကကူညီတွေဝင်ရောက်လာနိုင်တဲ့အချိန်ထဲမှာပဲလေနိုင်ငံတွင်းမှာရှိတဲ့လူမှုကူညီဖွဲ့စည်းတွေကိုလုပ်ပိုင်ခွင့်တွေပို့ပေးဖို့လိုမယ်လို့ကူညီဖွဲ့စည်းတချို့ကပြ
KNU ကရင်အမျိုးသားအစည်းအရုံးအနေနဲ့မြန်မာအစိုးရနဲ့အပြစ်အခက်ရက်စဲရေးတွေမဟုတ်ပဲဒေသရင်းရင်းရှိတည်ငြိမ်မှုနဲ့ငြိမ်းချမ်းရေးအတွက်နိုင်ငံရေးအရာအဖြစ်ထုတ်နိုင်မှုစက်ကြိုးပန်းသွားမယ်လို့ပြောဆိုလိုက်ပါတယ်မြန်မာအစိုးရနဲ့ဒုတိယအကြော်ငြိမ်းချမ်းရေးဆွေးနွေးမှုတွေပြန်မဆခင် ညမနိုင်ငံထဲမှာစစ်မှန်တဲ့ငြိမ်းချမ်းမှုတည်ငြိမ်မှုနဲ့နိုင်ငံရေးအရာအဖြစ်ရှာမှုတွေမြင့်တင်တယ်လို့ထိုင်းနယ်နေဆိုင်ချင်းထိစပ်နေတဲ့မြန်မာနယ်မြေထဲမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ KNU အထွေထွေတွင်ရင်းမှုနော်စီဖိုးရာစင်ကသတင်းတောက်တွေကိုပြောဆိုသွားတာပါညမနိုင်ငံထဲမှာရေရှည်တည်တဲ့ငြိမ်းချမ်းရေးမျိုးရဖို့ဆိုရင်ပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုလိုအပ်မယ်လို့လည်းနော်စီဖိုးရာစင်ကဆိုပါတယ် KNU နဲ့မြန်မာအစိုးရအကြအပြစ်အခက်ရက်စဲရေးသဘောတူညီချက်ကိုပြီးခဲ့တဲ့ဇန်နဝါရီလအတွင်းကနှစ်ဖက်သဘောတူလက်မှတ်ရေးထိုးခဲ့ကြတာပါနှစ်ဖက်အကြဒုတိယအကြောင်းငြိမ်းချမ်းရေးဆွေးနွေးပွဲကိုတော့လာမယ့်မတ်လ3ရက်နေ့ပြည်တော်မှာကျင်းပနိုင်မယ်လို့မျှော်လင့်ရပါတယ်ခေယန်ယူနဲ့မြန်မာအစိုးရအကြအပြစ်အခက်ရက်စဲရေးသဘောတူညီချက်မျိုးတော့မရခဲ့ပါဘူးရှင် လူရည်တောင်းတဲ့ချီရှိတဲ့အုံပြန်ဒုက္ခသည်စခန်းကမီးလောင်ကျွမ်းမှုကြောင့်ရက်ွက်လေးကိုမီးလောင်ဆုံးရှုံးသွားပြီးထောင်နဲ့ချီတဲ့ဒုက္ခသည်တွေလည်းအုံးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။ထိုင်းမြန်မာနယ်စပ်ထခိုင်ထဲကဒုက္ခသည်စခန်းတစ်ခုဖြစ်တဲ့အုံပြန်စခန်းမှာကြာသပတေးနေ့တုန်းကမီးနေ့လယ်ပိုင်းမှာပဲမီးလောင်မှုဖြစ်ပွားခဲ့တာပါ နေဇတ်ဒုက္ခသည်စခန်းကိုမီးလောင်ပြီးနှစ်နာရီကျော်ကြာမှမိသက်ကားတွေရောက်လာနိုင်ခဲ့ပါတယ်။အိမ်တွေရတိဝါနဲ့မြတ်တငယ်တွေနဲ့ဆောက်လုပ်ထားတာမို့အလင်းမြန်မီးလောင်ဆုံးရှုံးမှုတွေလည်းဖြစ်ခဲ့ပါတယ်။အသေးပြောက်ထိခိုက်ခြင်းမတိရပေမဲ့ကလင်းငယ်ချို့ပျောက်ဆုံးနေပြီးမီးလောင်ဒဏ်ရာနဲ့လူတချို့ကိုဆေးရုံတင်ထားရအောင်လဲဒုက္ခသည်တွေကပြောပါတယ်။အုံပြန်ဒုက္ခသည်စခန်းမှာမြန်မာတို
ွက်၄ခုမိလောင်ဆုံးရှုံးသွားပြီးထောင်နဲ့ချီတဲ့ဒုက္ခတွေလည်းအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်အဆိုရနိုင်ငံမှာယာရုကအနားယူသွားတဲ့နိုင်ငံခြားရေးဝန်ကြီးဟောင်းကေဗင်ရက်နဲ့လက်ရှိဝန်ကြီးချုပ်ဂျူလီယာဂီလက်တို့ကြားအခြေတင်တင်းမာမှုတွေဖြစ်နေချိန်မှာပဲလက်ရှိအာဏာရလေဘာပါတီအနေနဲ့ပါတီကောင်းဆောင်မှုကိုမဲပေးရွေးချယ်ဖို့ဝန်ကြီးချုပ်ဂီလက်ကဖေဖော်ဝါရီ23ရက်နေ့ကတိုက်တွန်းပြောဆိုလိုက်ပါတယ် I have decided that at 10 a.m. Monday morning, a ballot for the Labor leadership will be conducted. Following Kevin Rudd's resignation, လာမယ့်တနင်္လာနေ့မနေ့ပိုင်းမှာမဲပေးကြဖို့ရှိပြီးသူ့လုပ်ဖို့ကံပက်တွေနေနဲ့သူ့ကိုပဲဝန်ကြီးချုပ်ဖြစ်ဆက်လက်ထောက်ခံလိမ့်မယ်လို့မျှော်လင့်နေကြောင်းဝန်ကြီးချုပ်ဂီလက်ကပြောပါတယ်။ဒါပေမဲ့လည်းသူ့ကိုထောက်ခံမှုမပေးရင်လည်း Labor Party ခေါင်းဆောင်ဖြစ်ကနေဆွတ်လွတ်မယ်အကြောင်းပြောသွားပါတယ်။ပါတီတွင်ဒီလိုပြည့်ပြည့်စုံစုံအဖြစ်တောင်းတာဟာအစိုးရရောတိုင်းပြည်အတွက်အကောင်းဆုံးအကျိုးစီးပွားဖြစ်လိမ့်မယ်လို့လည်းသူကပြောသွားပါတယ်။ Kevin Rudd ဟာဝါရှင်တန်ဒီစီခီးစဉ်အတွင်းမှာပဲနိုင်ငံခြားရေးဝန်ကြီးဖြစ်ကနေနှုတ်ထွက်သွားတာပါဝန်ကြီးချုပ်ကတော့နောက်ရွေးကောက်ပွဲအောင်နိုင်ရေးပါတီကိုဦးဆောင်နိုင်မှာမဟုတ်ဘူးလို့လည်းသူယူဆတဲ့အကြောင်းနိုင်ငံခြားရေးဝန်ကြီးဟောင်းကဝါရှင်တန်ဒီစီမှာရှိနေစဉ်သတင်းတောက်တွေကိုပြောဆိုသွားတာဖြစ်ပါတယ်ခင်ဗျာရွှေကောက်ပွဲမှာမတမာမှုတွေရှိခဲ့တယ်ဆိုတော့ဆွဆွဲခြင်းနဲ့တရားရင်ဆိုင်နေရတဲ့ဖိလစ်ပိုင်သမ္မတဟောင်း Gloria Arroyo ကအပြစ်မရှိတဲ့အကြောင်းတရားခွင်မှာရှောက်လွှဲချက်ပေးလိုက်ပါတယ်မနီလာမြို့တော်မှာမနီကကျင်းပတဲ့ကြားနာပွဲမှာအသက်64နှစ်ရှိပြီဖြစ်တဲ့သမ္မတဟောင်း Arroyo ဟာကြောယုအာယုံကြောမကြီးဒဏ်ရာကြောင်းအဖြူရောင်လေပြင်းထောက်ကော်လာတတ်ထားရပေမဲ့ပြုံးပြုံးရွှင်ရွှင်ရှိနေခဲ့ပါတယ်။သူ့အနေနဲ့2009အထက်လွှတ်တော်ရွေးကောက်ပွဲတွင်ကနမဲစိုးနဲ့ကြော်ကြားတဲ့လက်နက်ကင်တပုံအဖွဲ့နဲ့ပူးပေါင်းကြံစီခဲ့တယ်လို့ဆွဆွဲခံထားရပါတယ်။
ဒါပေမဲ့အာရိုယိုရဲ့ရှင်နေဖာဒီနန်တိုပါစီယိုကတော့သူ့အမှုတဲ့အနေနဲ့အပြစ်မရှိကြောင်းတရားရုံးကဆုံးဖြတ်ပေးနိုင်တယ်လို့ယူဆတဲ့အကြောင်းလဲပြောဆိုခဲ့ပါတယ်အကြရီလိုက်စားမှုပပျောက်ရေးအလေးထားကင်တွယ်မယ်လို့ဂရိပေးထားတဲ့လက်ရှိသမရမနီနိုအကွီနိုလက်ထက်မှာသမရဟောင်းအာရိုယိုကိုတရားစွဲတဲ့အခုအမှုဟာပထမဆုံးကြားနာတဲ့အမှုလည်းဖြစ်ပါတယ်ရှင်နိုင်ငံကရဲ့ယင်းနှမြုံနယ်မှုတွေနဲ့အတူဗက်စုံဖွံ့ဖြိုးတိုးတက်မှုစီကိုဥတည်သွားဖို့အတွက်မြန်မာနိုင်ငံသားတွေအနေနဲ့လက်တွေ့ချက်ချဥဆောင်မှုခန်းကဏ္ဍကနေလှုပ်ဆောင်သွားဖို့လိုအပ်မှာဖြစ်တဲ့အကြောင်းနိုင်ငံကအကူအညီတွေကိုရရှိမိခိုနေရမယ့်အဖြစ်တွေကိုရှောင်လွှဲပြီးကိုယ်တော်ဥဆောင်နိုင်မယ့်အခြေအနေမျိုးရအောင်လုပ်ဖို့လိုအပ်တဲ့အကြောင်းကိုနိုင်ငံကဖွံ့ဖြိုးမှုနဲ့ကျန်းမာရေးဆရာပညာရှင်တူဖြစ်တဲ့ဒေါက်တာမြတ်ထူရဇက်ကပြောလိုက်ပါတယ်ဝါရှင်တန်မြို့တော် VOA တန်လွင်ဌာနမှာဦးသန်းလွင်ထွန်းကတွေ့ဆုံမေးမြန်းထားပါတယ်ဟုတ်ကဲ့ဒေါက်တာမြတ်ထူရဇက်ကိုမြတ်ထူပါနော်ကိုမြတ်ထူးနဲ့ကျွန်တော်နဲ့ဆိုလို့ရှိရင်မြန်မာနိုင်ငံမှာလည်းစေတက်တို့တက်ခဲ့တော့အတူတူနောက်1988မှာလည်းဒီမြန်မာနိုင်ငံမှာဒီဒူးဒူးအောင်ကြွမှုပေါ့နော်အရေးခင်ဖြစ်ခဲ့တဲ့အချိန်တုန်းကဆိုလို့ရှိရင်လည်းကိုကြာရနေရာကနေပြီးတော့အတူတူလုပ်ခဲ့ကြတဲ့ခန္ဓာလေးတွေရှိခဲ့ဘူးတယ်အဲ့ဒါပြီးတော့မှကျွန်တော်တို့တွေကတနေရာစီကွဲသွားပြီးတော့အခုလောလောဆယ်တော့ကျွန်တော်ကသတင်းတောက်အတန်းတွင်းလုပ်ငန်းလုပ်နေတဲ့လူပေါ့နော်ကိုမြတ်ထူးကတော့ဆရာဝန်တယောက်အဖြစ်နဲ့နိုင်ငံတကာမှာလှည့်ကျမအေးနဲ့ဆိုင်တဲ့နိုင်ငံတကာဘူးတုတအပြည့်နဲ့နိုင်ငံတကာဖွံ့ဖြိုးမှုကျမအေးဆိုင်ရာဖွံ့ဖြိုးမှုလုပ်ငန်းတွေကိုအဖွဲ့အစည်းတည်တည်မှာတာဝန်ထမ်းဆောင်ခဲ့ပြီးတဲ့လူတယောက်ပေါ့အတွေ့အကြုံရလာရဲ့လူတယောက်ပေါ့အဲတော့ဒီအနှစ်20ကျော်ပြီးတဲ့ကာလမှာကျွန်တော်တို့ပြီးခဲ့တဲ့ဒီဇင်ဘာလတုန်းကပေါ့နော်ကျွန်တော်လည်းဗမာပြည်ကိုပထမဆုံးအချိန်နဲ့ပြန်ရောက်ပါတယ်အလားတူပဲကျွန်တော်တို့ရဲ့မရှိမနှောင်းဆိုလိုပဲကိုမြတ်ထူးလည်းဗမာပြည်ပြန်သွားခဲ့တယ်လို့ကျွန်တော်ကြားရပါတယ်ကြားပြီးနောက်ပိုင်းမှာအခုပြီးခဲ့တဲ့ရပိုင်းတွင်မှာပဲကိုမြတ်ထူးရှိကနေပြီးတော့ဆောင်းပါလေးတစ်ပုဒ်အကြံပြုချက်ဆောင်းပါလေးတစ်ပုဒ်ပေါ့နော်မြန်မာပြည်အနာဂတ်ဖွံ့ဖြိုးရေးနဲ့ပတ်သက်လို့အကြံပြုချက်ဆောင်းပါလေးတစ်ပုဒ်ရေးလာတာကိုကျွန်တော်တွေ့ရပါတယ်ကိုမြတ်ထူးရေးထားတဲ့ဆောင်းပါထဲမှာအင်္ဂလိပ်လိုပေါ့နော်ဟို exciting and challenging environment ဟုတ်ပါဗမာလူတော့တော်တော်လေးကိုစိတ်လှုပ်ရှားတက်ကြွစရာနဲ့စိန်ခေါ်မှုတွေအပြည့်ရှိနေတဲ့အခြေအနေအဲ့ဒါဘာလို့ဆိုလိုတာစိတ်လှုပ်ရှားမှုကောင်းမနေဆိုတော့ကျွန်တော်အခုချိန်မှာပြန်ကြည့်ကြမယ်ဆိုရင်အရင်ကဆိုရင်ကျွန်တော်တို့နည်းကိုရေးချင်တာလည်းမရေးနိုင်ခဲ့ပါဘူးတစ်ချိန်တည်းမှာပဲပြောစရာရှိရတယ်ပြောလို့မရပါဘူးအခုတော့ဆုဆိုရင်လည်းလွတ်လွတ်လပ်လပ်နဲ့သွားကနိုင်ကွန်းတာမရှိပါဘူးအခုဆိုရင်ကျွန်တော်ရဲ့တငယ်ချင်းအတိုင်းဝိုင်းအားစသူတို့ပြောချင်တာသူတို့ပြောလို့ရလိုက်ပါတယ်ဒါပေမဲ့လှုပ်ချင်တာလှုပ်လို့မရသေးပါဘူးအပြည့်မရသေးဘူးအပြည့်မရသေးဘူးအချိန်ပေါ့လေဒါပေမဲ့ချိန်တည်းမှာပဲသူတို့ကသူတို့ရဲ့လှုပ်နိုင်ခွင့်ကိုတိုးလာအောင်သူတို့လုပ်ဖို့စူးစမ်းနေကြတဲ့အချိန်မှာသူတို့ရဲ့စိတ်လှုပ်ရှားမှုနဲ့စိတ်တက်ကြွမှုကျွန်တော်မြင်ရတဲ့အချိန်ကျတော့ဟိုကိုယ်တိုင်ကိုယ်တို့ကစိတ်တက်ကြွမှုဖြစ်လာပါတယ်အဲ့ဒါစိတ်တက်ကြွမှုဟုတ်ကဲ့နောက်တစ်ခုက challenging ဆိုတာဟုတ်ကဲ့ဒီစိန်ခေါ်မှုကတော့ကိုယ်တိုင်တန်တရားအတိုင်းပေါ့လေဘလောက်ဖြစ်လွတ်လပ်တယ်ပဲပြောပြောမလွတ်လပ်တာအများကြီးပါမလွတ်တာအများကြီးဆိုတာမှကျတော့ရေးကျင်တာရေးလို့ရတယ်ဆိုပေမဲ့အားလုံးလည်းရေးလို့ရမှာမဟုတ်ဘူးခင်ဗျကိုယ်တော်နဲ့တော့ပိုသိကြပါလေဒီ sensor ကိစ္စနဲ့เนาะဖြစ်တဲ့အချိန်မှာရှိပါတယ်အဲ့တော့တစ်ချိန်တည်းမှာပဲကျွန်တော်စိန်ခေါ်မှုကအားလုံးဖွင့်ပြလိုက်တာနဲ့မှာပြီးချက်ချင်းတိုးတက်လာမှာဆိုမတိုးတက်နိုင်ပါဘူးဘာကြောင့်လဲဆိုတော့ဟိုအင်းနိုင်နိုင်ငံတွေပြန်ကြည့်တာပဲပြန်ကြည့်လိုက် Vietnam เนาะ Cambodia Laos Malaysia Thailand အစားတို့ဖြည်းဖြည်းဖြည်းနဲ့တက်လာအောင်ရုပ်ကြရပါတယ်လှုပ်လာကြတဲ့အချိန်မှာဆိုရင်တိုင်းပြည်လူထုအားလုံးရဲ့ပူပေါင်းပါဝင်မှုနဲ့အပြည်ပြည်ဆိုင်ရာအဖွဲ့အစည်းတွေရဲ့ပမ်းမှုမှုရဲ့အင်တန်ရေးကြည့်ပါတယ်အဲ့ဒီလိုအချင်းကိုမရောက်သေးဘူးလို့ကျွန်တော်မြင်ပါတယ်အဲ့တော့အဲ့လိုအချင်းတွေရောက်အောင်အားလုံးကဝိုင်းပြီးလို့ဆောင်ကြမှာဖြစ်ပါတယ်ဒါစအဓိကစိန်ခေါ်ချက်ပါပဲကျွန်တော်ဖတ်ရတဲ့ကိုမြတ်ထူးရေးထားတဲ့နောက်ဆုံးစောင်းပါးထဲမှာအကြံပြုချက်၃ခုလောက်ထားတာကျွန်တော်တွေ့တယ်အဲ၃ခုမှာပထမတစ်ခုကတော့မြန်မာနိုင်ငံဘယ်လမ်းသွားမလဲဆိုတာဒါဟိုကျွန်တော်မှားရင်လည်းပြင်ပါကျွန်တော်နားလည်လိုက်တဲ့အချက်ပေါ့နော်မြန်မာနိုင်ငံဟာဘယ်လမ်းကိုသွားမလဲဆိုတာကိုလက်ရှိအတိုက်ခံကောင်းဆောင်တွေရောဟိုအားလုံးဘက်ပေါင်းစုံကနေပါပြီးတော့ဘယ်လမ်းသွားကြမလဲဆိုတာကိုကြီးကြီးလေးလေးတိထားအောင်လုပ်ကြရမယ်ဆိုတဲ့အချက်မျိုးပါတယ်လို့ကျွန်တော်ထင်တယ်အဲ့ဒါဟုတ်သလားဟုတ်ပါတယ်ခင်ဗျာနည်းနည်းရှင်းပြပါလားဟုတ်ကဲ့ပါကျွန်တော်အနေနဲ့ကြတော့ဒီကိုချပါကိုဖန်တီးရေးပေါ့လေနော်ဒီပြည်သူလူထုကကိုချပါကိုဖန်တီးရေးရဲ့အချိန်မှာဒီကောင်းဆောင်နေရာပဲလုပ်လို့မရပါဘူးကျွန်တော်ဆိုရင်ဒီကျောင်းသားဘုရားမှာကျွန်တော်ခီးတော်တော်သွားခဲ့ပါတယ်သွားခဲ့တဲ့အချိန်မှာဆိုရင်ပြည်နယ်တဲ့တိုင်းတွေရောက်တဲ့အချိန်မှာတချို့ပြည်နယ်တဲ့တိုင်းတွေမှာဆိုရင်ကျွန်တော်တို့ရန်ကုန်တို့မန္တလေးတို့မှာရှိတိုင်းဘလုံးမှမရှိပါဘူးအဲ့တော့သူတို့ရဲ့ကံကြမ္မာတို့ဖန်တီးပိုင်ခွင့်လည်း
near bar. Rotten on a chessy and a peed ne tidi, nepe tidima, Ludain Ludanga, down and down, king him a pian down, Nale Moody Salabo, ye gy. Nale Moody Salabi a chima, so ye get time be she you blue to a jam. Nema be she you, General Palupiace and Ezra, be the Ludu ye, Buon Bong, who emadan ye gy. Gowns only have a song penny lumia balkmia. The chain them away, see why the money. ปัญญาရှင်นี่เนี่ยตะชู่มาไต่ไข่นี่ชื่อลาว่าเออ Ye she then be disoured chima, along ye, Buon Bong Mo and Madame Yejiware, along the Portujima to me. I've met Lumiazu and Ibu of the Wadre. Time view, Pandibi name, so eh. So no lana outarit, my Josie name. So the water go bell and domes or go shishin and people, Dante Che. And now to the other church in Omienaga to the pin, Mimanang and Emma, she had Lulu Ludanza, Poe City, now be your institution local ready. Tanari, one of Suya Tanari, Publica Tanari, or the Yaniari, one of Daddy Gong Longo, Long Kang Yi, Swan Yi, Pila, or Bobio, Bamboo Bibu, Lures, Reche. Daria Blue, Blue, Benine, Bamboo Bin, I'm less Rally or Blue, Jambu Tarashi. When I eat you by, she you, bed, bed, blue dime pitching as draw, go back some check, dear Chimabe, Lurang, I threw a yeaching, do the long over me. Baloch in the less row, Tibu swing, Kua, Kuma, Janabu, a tapping yabon, a tapping yajon, Birahobo, a tapping yan, a tipping yashi lame swing, Ludu a poopy or tidy yaw, some chapang when she lana my. Janabu, Mapi Yama, she and Luria, below low amle, below two thirds or tijawan, Dabi met a queen yam, she viro, Nanganyani bidro, two queen pijamas swing, Nanganya, Luri la bidrobe, a low low domessa, go dambi ma she, Ludo, alo. ညင့်တင်နိုင်အောင်ဆိုရင်ကိုယ့်အရေးချင်းနဲ့ကိုယ့်ဖို့ကိုယ့်ချောက်ကိုရက်နိုင်အောင်ကျွန်တော်ဖြစ်စေချင်တာပါဒါကျွန်တော်ပြောတဲ့ဒီဟိုပမုံမှုဆိုတာเนาะကိုယ့်ကိုတိုးတက်လာမှုအရေးချင်းရှိမှုဆိုတာနိုင်ငံညာလာလုပ်ပြီးလို့မရပါဘူးဟုတ်ကဲ့ကိုယ်တိုင်းလုပ်လို့ရတာတခုရှိတယ်ကိုများထူးရေးထားတဲ့အထက်မှာလာမယ့်နောက်ဟိုနှစ်ပြီးအတွင်းနှစ်တည်းအတွင်းမှာမြန်မာနိုင်ငံဟာနိုင်
ရှိပါတယ်ဟိုနိုင်ငံတကာကနေပြီးတော့အများအန်းလာပြီးတော့ပံ့ပိုးပေးနေပြီးတော့ကိုရှိမှာအတတ်ပညာမကြံခဲ့ဘဲနဲ့တစ်ချိန်လုံးသူများပေးတာတွေသူများထောက်ပံ့တာတွေကိုပဲမှီခိုးရတဲ့အနေအထားမျိုးရောက်သွားတယ်ဆိုတဲ့အခြေအနေမျိုးကိုမြတ်ထူးရေးထားတဲ့တဲမှာတော့ဗမာနိုင်ငံကိုဒါမျိုးဖြစ်မသွားစေချင်ဘူးဆိုတဲ့တိုက်တွန်းချက်ကလေးလည်းကျွန်တော်တွေ့ပါတယ်ဆိုတော့အဲ့ဒါလေးနဲ့ပတ်သက်လေးနည်းနည်းလေးရှင်းပြပါလားတခြားဥပမာတွေပါလိမ့်ရှိလဲကျွန်တော်အရင်နဲ့နိုင်ငံမှာပြန်ကြည့်ပါကျွန်တော်ကမ္ဘောဒီးယားကမ္ဘောဒီးယားမှာဆိုရင်ကျွန်တော်အပြည်ပြည်ဆန်းနေပြီးတော့ပံ့ပိုးမှုရအများကြီးပါပမ္မမှုပေးလာတဲ့အချိန်မှာပဲတစ်ချိန်တည်းမှာသူတို့အဖွဲ့အစည်းနဲ့လာပြီးနိုင်ငံသားနိုင်ငံသားသူတွေကနေပြီးတော့သူတို့ရဲ့အဓိကနေရာတွေကိုထိထိရောက်လောက်ကြပါတယ်သူစေတနာလောက်ကြတာပါဒါပေမဲ့တစ်ချိန်တည်းမှာပဲကမ္ဘောဒီးယန်းစီရနော်ကမ္ဘောဒီးယန်းလူမျိုးတွေကြတော့အပေါ်ဒီခေါင်းဆောင်ဘက်ကိုတက်လာဖို့အမှန်တန်နည်းလာပါတယ်အဲ့တော့ကျွန်တော်တို့ဖြစ်စီချင်တာနိုင်ငံသားနိုင်ငံသားသူတွေပဲအားလုံးဝိုင်းလောက်ကြပြီးပြန်စားခုတိုင်းပြည်မှာရှိတဲ့နောက်တိုင်းပြည်မှာရှိတဲ့လူအသီးသီးကိုအရေးချင်းပို့ပြီးတိုးတက်လာအောင်လည်းမကပဲသူတို့နေရာပါပေးနေခေါင်းဆောင်မှုနေရာအရေးကြီးပါတယ်ဟိုစောကကွန်မြူရေးထားတဲ့ဆောင်းပါးတွေကတတိယအချက်ကြံနေသေးတယ်။အဲ့ဒီတတိယအချက်ကတော့နည်းနည်းပို့ပြီးစိတ်ဝင်စားဖို့ကောင်းတယ်လို့ကျွန်တော်ထင်တယ်။အဲ့ဒါကတော့ကွန်မြူအကြံပြုထားတာကမြန်မာနိုင်ငံအတွင်းမှာပေါ်လာမဲ့ဘက်ပေါင်းစုံကခေါင်းဆောင်တွေကိုအခုလက်ရှိအာဏာရှိနေတဲ့ခေါင်းဆောင်တွေအဲ့ဒါအပြင်နိုင်ငံတကာခေါင်းဆောင်တွေနဲ့ထိတွေ့ခွင့်ဆက်ဆံခွင့်တွေရလာအောင်ဆိုပြီးတော့အားပေးရမယ်။ထောက်ပံ့မှုတွေပေးရမယ်ဆိုတဲ့အချက်မျိုးအကြံပြုထားတယ်။ဘယ်အဖွဲ့အစည်းတွေကနေဘယ်လိုများလုံနိုင်ပါလဲဘယ်လိုဒါတဘောကဒီလူတွေကိုနိုင်ငံတကာကိုလွှတ်ပြီးတော့ဟိုလေးလာမှုတွေလောက်ခိုင်းရမှာလားဘာလို့ဆိုလိုတာလဲဆိုတာကျွန်တော်တစ်ချက်တော့ရှင်းပြပါလားအင်ပလန်ကောင်းနေမိကောမှာကျွန်တော်တို့နေပြန်ကြည့်ကြတဲ့အချိန်မှာအပီပီဆန်နဲ့ဆက်ဆံနေဆိုတဲ့အချိန်မှာအစိုးရတခုရမဟုတ်ပါဘူးစီးပွားရေးသမားအပီပီဆန်နဲ့ဆက်ဆံရပါတယ်တက္ကသိုလ်ရဲ့အပီပီဆန်နဲ့ဆက်ဆံရပါတယ်အဲ့တော့ဘယ်အဖွဲ့အစည်းဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်အပြင်လူနဲ့ဆက်ဆံတဲ့အချိန်မှာဘယ်လိုထိထိရောက်ဆက်ဆံမလဲဥပမာကိုကနေပြောဆက်ထိထိရောက်မဆက်ဆံနိုင်ဘူးဆိုရင်သူတို့ရဲ့အမျက်ထုတ်မှုအခါပါတယ်စီးပွားရေးသမားဆိုပို့တည်တာပါတယ်
အဖွဲ့စည်းတိုင်းအသေးအကြီးအားလုံးကပြပနဲ့ပဲဖြစ်ဖြစ်အပြင်လူနဲ့ပဲဖြစ်ဖြစ်ဆက်ဆံတဲ့အချိန်မှာတတိယရောက်ဆက်ဆံတဲ့မှုဆိုရင်ဘာတိဘူးလောက်လာလဲဆိုတော့အပြင်လူတွေကဘယ်လိုတောင်းတောင်းနေစကားပြောကြလဲသူတို့ရဲ့ဈေးွက်တွေကဘယ်လိုရှိလဲသူတို့ရဲ့ဒီစီးပွားရေးလုပ်ငန်းကဘယ်လိုလုပ်ကြလဲတစ်ချိန်တည်းမှာပညာရှင်တွေပြန်ပြောမယ်ဆိုတတိတူပါပဲအဲ့တော့ကျွန်တော်တို့ဘယ
အကျိုးရှိအသုံးချလို့ရမလဲဆိုတာပိုသိလာမှာပါအဲ့တော့ဒီချိန်ထဲမှာအဲ့လိုဖြစ်လာမယ်ဆိုရင်ကိုယ်တိုင်းပြည်နော်ကိုတက်ကတော့ကိုယ့်ရဲ့အဖွဲ့အစည်းတိုးတက်လာအောင်နိုင်ငံသားနဲ့ဆက်ဆံတဲ့အချိန်မှာအဓိကတော့အညာမခံအညာခံအညာမခံတာပြောရမှာပေါ့ထိတိယရောက်အကျိုးရှိရှိနှစ်ဖူးနှစ်ဖက်မျှဖို့အရေးကြီးပါတယ်ဒီချိန်ထဲမှာပဲကျွန်တော်တို့ကယူအမျက်ထုတ်လို့မရပါဘူးဒီနိုင်ငံသားတွေနေမဲ့မျက်ထုတ်ဖို့ပြောရမှာပေါ့နှစ်ဦးနှစ်ဖက်မျက်မျှတာတာနဲ့ထိတိယရောက်လုပ်နိုင်မယ်ဆိုရင်နှစ်ဦးဖက်ဆုံးအကျိုးရှိနိုင်ပါတယ်ဒါဟုတ်ကျွန်တော်အဓိကပြောတာပါဖြစ်လာမယ်လို့လည်းမျှော်လင့်ပါတယ်ဗျာကျေးဇူးတင်ပါတယ်အမေရိကန်ပြည်အောင်စုမှာအာဖရိကနယ်ပွားအမေရိကန်လူမဲတွေရဲ့သမိုင်းဝင်လအဖြစ်အခုဖေဖော်ဝါရီလကိုသတ်မှတ်ထားပြီးအမေရိကန်တလွှားပွဲတော်တွေကျင်းပကြရမှာသမရအင်ဗျူရောမှာလည်းသမရဘရိတ်အိုဘားမားကိုရင်ဦးဆောင်ပြီး Blue State Guitar ပွဲတရားကျင်းပသွားပါတယ် VOA သတင်းတောက် Richard Green သတင်းပေးပို့ထားတာကိုမက်ခင်ဖြူတွေးကဆက်ပြီးပြပြပေးပါလိမ့်မယ်ရှင်အမေရိကန်သမ္မတဘရက်အိုဘားမားဟာအင်္ဂါနေ့ညကအင်ဂျူရောမှာကျင်းပတဲ့ Blue State Guitar ဖျော်ဖြေပွဲမှာသူ့ရဲ့ဂီတအရေးအသွေးကိုပြသဖို့အတွက်နောက်ထပ်အခွင့်အရေးတစ်ရပ်ကိုရရှိလိုက်ပါတယ်။ Because I heard you. Come on. I heard you sing it out green. So you must start something. You got to keep it up now. သမ္မတအိုဘားမားနေထိုင်ကြီးပြင်လာခဲ့တဲ့မြို့လေးအချောင်းကိုရေးဆက်ထားတဲ့ Sweet Home Chicago ဆိုတဲ့ Blues Gunway ဂီတအမျိုးအစားတန်ဆင်လေးကိုထင်ရှားတဲ့နာမည်ကြီးအဆိုတော် BB King နဲ့အတူဆွဲပြီးတော့အိုဘားမားကခန်းစားချက်အပြည့်နဲ့ပြီးဆိုခဲ့ပါတယ်။အစပိုင်းမှာတော့သူဟာနည်းနည်းလေးတွန့်ဆုတ်နေခဲ့တာပါ။သမရနဲ့သမရကတော်မစ်ရှဲအိုဘားမားတို့ကဧကန်ကျင်းပတဲ့ဒီအမေရိကန်နုပညာဂီတဖျော်ဖြေပွဲမှာ BB King နဲ့အိုဘားမားတို့နှစ်ဦးကအတူတူသီဆိုခဲ့ကြတာဖြစ်ပါတယ်။And as we celebrate Black History Month, the blues reminds us that we've been through tough times. ကျွန်တော်တို့လူမဲတွေရဲ့သမိုင်းဝင်လာကိုခုလိုဆင်နွှဲနေတဲ့အချိန်မှာဒီ blues day သွားတွေကကျွန်တော်တို့ဟိုးအရင်တုန်းကခက်ခက်ခဲခဲနဲ့ဖြတ်သန်းခဲ့ရတဲ့အချိန်တွေကိုအမှတ်ရစေပါတယ်။ဒါကြောင့်ဒီလိုမျိုးနုပညာရှင်တွေဒီမှာရှိနေတာကိုကျွန်တော်ကိုယ်ယူပါတယ်ဗျာ။ပရိသတ်တယောက်အနေနဲ့တွေမဟုတ်ပါဘူး။သမရတယောက်အနေနဲ့လည်းပါပါတယ်။ဒီပွဲကိုနာမည်ကျော် blues guitar အဆိုတော် Betty Guy နဲ့ Rolling Stones အဖွဲ့ရဲ့ခေါင်းဆောင်အဆိုတော် Mick Jagger တို့အပါအဝင်တခြားဂီတပညာရှင်တွေလည်းတက်ရောက်ခဲ့ကြတာပါ။ဒီကေလာကပြုလုပ်ခဲ့တဲ့ COE ပွဲတစ်ခုမှာတော့ INB Gunwin တချင်းဟောင်းလေးတစ်ပုဒ်ဖြစ်တဲ့ Let's Stay Together ကိုသမရအိုဘားမားတည်ဆူခဲ့တာကိုတော့ YouTube Internet စာမျက်နှာမှာကြည့်ရှုသူပေါင်းလူသားပေါင်းများစွာရှိခဲ့တာပါအခုလည်းအင်ဗျူတော်မှာထင်ရှားတဲ့နာမည်ကျော်အဆိုတော် BB King နဲ့တွေ့ဖက်ပြီးတော့ Blues တချင်းဟောင်းလေးတစ်ပုဒ်ကိုညှိထားပြန်ပါပြီဒီပွဲကိုနောက်သတင်းပတ်မှာအမေရိကန်အများပြည်သူကြည့်ရှုနိုင်တဲ့ရုပ်မြင်သံကြားကနေထုတ်လင်းပြသသွားမှာဖြစ်ပါတယ်ရှင်ဖေဖော်ဝါရီ22ရက်နေ့ဟာအမေရိကန်ပြည်ထောင်စုရဲ့ပထမဆုံးသမ္မတဂျော့ဂျ်ဝါရှင်တန်ရဲ့အသက်280ပြည့်မွေးနေ့ဖြစ်ပါတယ်ဝါရှင်တန် DC အပြင်ဘက်မောင့်ဗာနွန်ကသူနေခဲ့တဲ့နေအိမ်ကိုအမေရိကန်တပ်လွှားကလာရောက်လက်ပတ်ကြည့်ရှုရတဲ့ခီးသွားတွေနဲ့သူ့မွေးနေ့ထိမ်းမှတ်ကိုကျင်းပခဲ့ကြပါတယ်ဒီပွဲကိုရောက်ခဲ့တဲ့ VOA သတင်းတောက်ဂျွန်ဆိုးကသတင်းရေးသားပေးပို့ထားတာကိုတော့ဦးဝင်းဖေကတင်ဆက်ပေးပါလိမ့်မယ် I think this is aSomething to do with my birth. Ikana ye adika che ka ro. American tamara ji George Washington ye mwe ni ko tan daw phit daw aw chin ba lite da ba be. Mount Vernon channel ma chin ba da phit par. 1940 Madeira he sees well into the future. George Washington a phit thiu saung ne tu ko Madeira wine a ye pa win let saung ni pe ja ba de. Philadelphia myo tha Dean Melissa ga hnit paung mya soa.George Washington အဖြစ်သရုပ်ဆောင်ခဲ့ပါလေ My always enjoy my my birth celebration particularly when ကျုပ်မွေးနေ့ကျရင်ကျုပ်သိပ်ပျော်တယ်ဗျာဘာလို့လဲဆိုတော့နိုင်ငံသားတွေကကျုပ်ကိုအလွန်အလွန်လေးလေးစားစားဂုဏ်ပြုကြတာမဟုတ်လား Karen Robin Sandler စေရနာဝန်ထမ်းတွေနဲ့ Mount Vernon ကအမှုတမ်းတွေပေါင်းပြီးတော့ဧည့်သည်တွေကိုအက်ခံကြပါတယ် Karen Robinson ကသူ့မြေးမာလေးနဲ့လာခဲ့တာပါကျမကဗိုလ်ချုပ်ကြီးဝါရှင်တန်ကိုရော
ဒီနေရာကိုရောအမြဲချစ်တယ်ရှင် These are ဒါကပြောင်းမှုမုံနေလေဟိုးဂိတ်လို့ခေါ်ရဲရှင် Mount Vernon စဖို့မှုက George Washington ရဲ့စိတ်ကြိုက်နာနက်စာကိုချက်ပြုတ်ပြပါတယ်ဟိုးဂိတ်စီကိုထောပန်နဲ့ပြားကြီးတွေရောထားပါတယ်အဲ့တွေကိုလည်းအမီးပေးပါတယ် This recipe I would love to try ဒီချက်နီးကိုဒါကျွန်မသိရင်အိမ်မှာပဲချက်ပါရှင်အထူးသဖြင့်သူ့မွေးနေ့မှာပေါ့လေဒီသားကစားတော့ဆိုင်လေးခုကလည်းသမရာကြီးဝါရှင်တန်ရဲ့နာနက်စာကိုသူတို့ကိုပိုင်နီးနဲ့ချက်ပြုတ်ပြကြပါတယ် flavor to it and then we topped our ကျွန်တော်ပြောင်းမှုနဲ့ပူမွေးအောင်ပူရီလောက်ထားတဲ့ပြောင်းမှုမုံထည့်ပါတယ်နောက်ဟိုးကိတ်ပေါ်မှာပန်းသီးတို့ cherry သီးတို့ပကန်းသစ်စေတို့တင်ပေးပါတယ် then your tongue ကောင်းလိုက်တာဗျာအရသာရှိတယ်အချိုကဲတာကိုရှာကတိတယ်လေဒီနေရူးနေမြတ်ကြီးမှာအမေရိကန်တနိုင်ငံလုံးကဧည့်သည်တွေGeorge Washington အိမ်တော်ကိုရောက်ရှိလာကြပါတယ်ဆက်ရှိရာစုဂီတတွေကိုနားထောင်ကြရတယ်နောက်ပြီးတော့ကဒီနိုင်ငံကြီးကိုထူထောင်ခဲ့တဲ့သူနဲ့ရောသူ့ရဲ့ဇနီး Mother Washington နဲ့ရောတွဲပြီးတော့ဓာတ်ပုံရိုက်ခွင့်တွေလည်းရကြပါတယ်ခင်ဗျာ Washington DC မှာအဓိကစီးပွားရေးလို့မေးရင်အစိုးရလို့ပြောရပါမယ်ဒါကြောင့်ပဲ Washington DC ကလူတွေအဝတ်အစားရွေးချယ်ဝတ်ဆင်တဲ့ style သိမ့်ညံ့တာပဲလို့မကြာခဏပြောခံရတတ်ပါတယ်ဒါပေမဲ့ Washington DC မှာအလုပ်နေရာတွေပိုဖန်တီးနိုင်မှုလုပ်ငန်းသစ်တွေဖွင့်လှစ်ဖို့လှုံ့ဆော်နေကြပါတယ်အဲ့ဒီအထက်ကလုပ်ငန်းသစ်တစ်ခုကတော့ New York မြို့တိတိကျကျပြောရမယ်ဆိုတော့ fashion နဲ့ပတ်သက်ပါတယ် fashion design သစ်တွေမွေးထုတ်ပေးနိုင်ဖို့လည်းရည်ရွယ်ထားပါတယ်မတ်ဧတနာကျော်ကတင်ပြထားပါတယ်ရှင်ကျွန်က်ပါဆယ်က fashion ကိုဟိုးငင်ငယ်တွေကစိတ်ဝင်စားခဲ့တာပါဒါမဲ့လေတလောကမှာ fashion ကသူ့ရဲ့အလုပ်ဖြစ်လာခဲ့ပါတယ် I'm an attorney I was တမကစီးပွားရေးရှင်းနေလောက်ခဲ့တာ73နှစ်နေပါပါပဲ almost 13 years အဲ့ကာလရဲ့အချိန်တော်တော်များများမှာသူကအဝတ်အစားဒီဇိုင်းတွေထွင်တာအင်ဂျီပေါင်းပြီးချုပ်လုပ်တာတွေနဲ့အချိန်ကုန်ခဲ့တာပါလွန်ခဲ့တဲ့တစ်နှစ်မှာတော့အဲ့ဒီနှစ်မျိုးလုံးသူတပြိုင်နက်တည်းလုံးနေလို့မဖြစ်ဘူးလို့သူစဉ်းစားမိလာပါတယ် realize that this is something that ကျမအဲ့ဒါကိုလုပ်ရရင်အရန်ပြော်ရဲဆိုတာကိုကျမသတိထားမိသွားတာကျမအဲ့ဒီလုပ်ကိုပဲအချိန်ပြည့်လုပ်ပြီးတော့အသက်မွေးဝမ်းကြောင်းပြုမယ်လို့စိတ်ကူးပါတယ်ဂျနက်ပါဆယ်က Marvin ဆိုတဲ့ဒီဇိုင်းနဲ့သူ့ကိုယ်ပိုင် fashion အင်ဂျီတွေအသုံးဆောင်တွေကိုစတင်ပြီးတော့ထုတ်လုပ်ခဲ့ပါတယ်သူထွင်တဲ့ဒီဇိုင်းတွေကတလောက Washington မှာကျင်းပသွားတဲ့ fashion show မှာပါဝင်ပြသခဲ့ပါတယ်ပြီးတော့ဇန်နဝါရီလမှာစတင်တဲ့ DC Fashion Incubator ဆိုတဲ့အစီအစဉ်တွေရွေးချယ်ခံရတဲ့ဒီဇိုင်နာ၄ယောက်ထဲမှာသူလည်းပါပါတယ်။အဲ့ဒီအစီအစဉ်ကိုဖြစ်မြအောင်လို့အကောင့်ထဲပေါ်တဲ့သူကတော့ Christine Brooks Cropper ပါပဲ။ We're here to nurture them and be mentors. ဒီကွယ်ဝင်ပြီးအရင်အောင်မြင်သွားကြဖို့သူတို့ကိုဒီမှာပြုစုပြောင်းထောင်ပေးမယ်။ဥဆောင်ညွှန်ပြပေးမယ်လေ။ဒီစတူဒီယိုမှာအလုပ်လုပ်ကြရုံနဲ့မဟုတ်ပါဘူး။သူတို့လေးဦးကအကျွမ်းကျင်သူတွေနဲ့လည်းဒီမှာတွေ့ဆုံနိုင်တာပါ။တတီယနာကိုလီနာကလည်းသူ့ရဲ့ My Moody Booty ဆိုတဲ့ဖနက်တစ်စိတ်အတွက်ဒီဇိုင်းပြောင်းလဲတက်ဆင်လို့ရတဲ့ဖနက်တွေဈေးကွက်ဝင်ရောင်းချနိုင်ဖို့မျှော်လင့်နေရပါသူအဲ့ဒီလိုမျိုးလုပ်ဖို့လွန်ခဲ့တဲ့၄နှစ်ထဲကအစိတ်ကူးရခဲ့တာဖြစ်ပေမဲ့အခုထိတော့သူ့ရဲ့အကြံစီတွေအကောင့်ထဲပေါ်မလာသေးပါဘူး I was looking for different manufacturers ကျွန်မမှာစိတ်ကူးရှိပါတယ် New York နဲ့ Las Vegas ကဖနက်ဆိုင်တွေကိုလည်းရှောက်ကြည့်ထားတာကျွန်မစိတ်ကြိုက်ဖနက်တွေထုတ်လုပ်ပေးနိုင်မဲ့ထုတ်လုပ်သူတွေကိုလိုက်ရှာနေတာသူတို့နဲ့စကားပြောကြည့်တော့အခက်အခဲတွေအများကြီးတွေ့ရတယ် Christine Brooks Cropper မှာအကျန်စီကြီးကြီးမားမားတွေရှိနေတာပါ We want to have more production and manufacturing ကျမတို့ကုန်ထုတ်လုပ်မှုအားကိုမြင့်တင်ခြင်းပါတယ်အဲ့ဒါဆိုရင်ကျမတို့ဒီနေ့မြန်မာ fashion လုပ်ငန်းရှိပါတယ်ဆိုတာပြောနိုင်မယ်လေ American ပြည်ထောင်စုရဲ့မြို့တော်ဖြစ်တဲ့ Washington DC မှာ fashion အတွက်ဈေးကွက်ရှိတာသိကြပါတယ်တလောကပဲပြုလုပ်ခဲ့တဲ့လေးလာမှုတစ်ခုအရာဆိုရင်အဝတ်အစားနဲ့ဖနက်တို့တွေတနိုင်ငံလုံးကသုံးဆွဲတဲ့ငွေကြေးပမာဏထက်ကိုနှစ်ဆနီးပါးပို့ပြီးတော့ Washingtonian ဆိုတဲ့ Washington ကလူတွေသုံးဆွဲကြတာပါအ ਨੇ ဆုံးတော့ Washington ကလူတချို့သူတို့ဘာပုံပေါက်နေတယ်ဆိုတာကိုဂရုစိုက်ကြပုံပါပဲเนาะဒီနေ့အတွက် TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV သတင်းလောအစီအစဉ်ကိုနေ့စဉ်ညီမဆန်တော်ချင်းမနေ့9နိုင်ကနေ9နိုင်ခွဲအထိတချင်းညနေ9နိုင်ကနေ9နိုင်ခွဲအထိတချင်းဒီနေ့ကို2ချိန်ထုတ်လွှင့်ပေးနေပါတယ်ရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာရှင်လန်းချမ်းမြေ့ကြပါစေရှင်